ဘာမအပ်ပါဖော်ပြချက်တွေအတိုင်းမြမအရေးကိုဒေါ်လာ121သန်းအကူအညီပေးမဲ့အချက်ပါဝင်တဲ့ငွေကြေး30ခွင့်အတည်ပြုချက်ကိုသမ္မတဂျိုးဘိုင်ဒန်ကလက်မှတ်ရေးထိုးအတည်ပြုလိုက်ပါတယ်။သုတချမ်းသာပေးပို့ထားပါရခင်ဗျာ။အမေရိကန်မျိုးသားကာကွယ်လုပ်ပိုင်ခွင့် Adubri NDAA မှာထည့်သွင်းဖော်ပြထားတဲ့ဘာမအပ်ပါဖော်ပြချက်တွေအတိုင်းမြမအရေးအတွက်ဒေါ်လာ121သန်းအကူအညီပေးမဲ့အချက်ပါဝင်တဲ့ဘတ်ဂျက်အတည်ပြုချက်ကိုသမ္မတဂျိုးဘိုင်ဒန်ကဒေသစံနှုန်းချိန်မတ်လ22ရက်နေ့ကလက်မှတ်ရေးထိုးအတည်ပြုလိုက်ပါတယ်။အမေရိကန်မျိုးသားကာကွယ်ရေးလုပ်ပိုင်ခွင့် Adubri NDAA ကိုအကောင့်ထည့်ဖော်ဖို့အမေရိကန်အစိုးရဘဏ္ဍာငွေခွဲဝေသုံးစွဲမှုဥပဒေကို2022ဒီဇင်ဘာ29ရက်နေ့မှာသမ္မတဂျိုးဘိုင်ဒန်ကလက်မှတ်ရေးထိုးခဲ့ပေမဲ့အမေရိကန်အစိုးရဘဏ္ဍာရေးအကျပ်တဲတွေကြောင့်ဘတ်ဂျက်ငွေတွေကိုအချိန်နဲ့တပြေးညီချမပေးနိုင်ခဲ့ပဲမူလခန့်မှန်းချိန်ထက်6လနောက်ကျပြီးမှငွေကြေးသုံးစွဲခွင့်ကျလာတာဖြစ်ပါတယ်။အောက်လွတ်တော်မှာ Republican နဲ့ Democrat နဲ့တခြားကိစ္စတွေနဲ့ဒီ Mexico နဲ့ US နဲ့ border ကိစ္စပေါ့ရတော့အဲ့လိုနေစားကိစ္စတို့ဒီ Ukraine ကိစ္စတို့အဲ့ဒါတွေနဲ့သူတို့အငင်းနေပွားပြီးတော့ဟို budget ကမကျနိုင်ဘူးမကျနိုင်တော့ October ကကျမယ်ဥစ္စာကိုအခု6လနောက်ကျပြီးတော့မှ March ရောက်တော့မှခုမှအတည်ပြုဖြစ်တာပေါ့နော်အဲ့တော့ဒီအပေါ်မှာတွေကတော့ဝင်တာတော့ပေါ့သူတို့တောင်းဆိုတဲ့အတိုင်း121တန်းရတယ်။နောက်ရှေ့ဆက်ပြီးတော့ဒီလို advocacy လုပ်ဖို့အတွက်သူတို့အားတက်လာတော့ပေါ့လေ။အမေရိကန်အစိုးရကြုံတွေ့နေရတဲ့ဗန္ဒာရေးအကျပ်သေးတွေကြောင့်ငွေကြေးသုံးစွဲဖို့တမတ်ချက်တွေအတိဖြစ်ဖို့လွှတ်တော်နေ့ရက်မှာအငင်းပွားမှုတွေရှိခဲ့ပြီးအချိန်ကျန်ကြာခဲ့တာပါ။COVID-19 ကာလမှာစတင်ခဲ့တဲ့ကမ္ဘာတဝန်းဖြစ်ပေါ်နေတဲ့မတည်ငြိမ်မှုတွေ၊စီးပွားရေးအကျပ်တဲတွေကြောင့်မြန်မာရေးဟာမေ့မင်ခဲ့ရတာဖြစ်ပါတယ်။2029အထိအတိုင်းအဲ့ဒါပေးရမယ်အားလည်းရှိတယ်။အဲ့ဒါကြောင့်ကျွန်တော်တို့ကပထမဆုံးနှစ်ဥစ္စာကိုအကုန်တွန်းတာလေ။ပထမဆုံးနှစ်ကတော့လောက်ရတယ်ဆိုလို့ရှိရင်နောက်ကသူတို့အများကြီးထပ်လျှော့ဖို့ကမလွယ်တော့တော့သူတို့ရှေ့ဆက်ပေးနေမှာပေါ့လေ။အရေးအကြီးဆုံးကဒီရတဲ့ပတ်စံကိုသူတို့ effective အဖြစ်ဆုံးပေါ့နော်အထီရောက်ဆုံးဖြစ်အောင်ဘယ်လိုအသုံးချမလဲဆိုတာအဲ့ဒါကိုကျွန်တော်တို့ဆက်ပြီးတော့တောင်းဆိုအောင်ပေါ့ advocate လုပ်အောင်အမေရိကန်မျိုးသားကာကွယ်လုပ်ပိုင်ခွင့် Adubri NDAA ကိုအမေရိကန်အောက်လွှတ်တော်က2022ဒီဇင်ဘာ9ရက်နေ့မှာအတည်ပြုခဲ့ပြီးစာမျက်နှာ25မျက်နှာပါဝင်တဲ့ Burma Act တစ်ခုလုံးကိုလည်းထည့်သွင်းခဲ့ပါတယ်အမေရိကန်အောက်လွှတ်တော်မှအတည်ပြုခဲ့တဲ့ NDAA ရမြန်မာနိုင်ငံကိုအကူအညီတွေပေးဖို့အမေရိကန်အစိုးရက2023ခုနှစ်ကနေ2029ခုနှစ်အတွင်းဗန္ဓာရေးရမုံတွေကိုခွင့်ပြုပေးသွားမှာဖြစ်ပြီးတော်လန်ရေးလက်နက်ကင်တွေနဲ့တိုင်းသားလက်နက်ကင်တွေကိုလက်နက်မဟုတ်တဲ့နည်းပညာအကူအညီတွေအပါအဝင်အစီအစဉ်ခုနှစ်ခုကိုပေးအပ်သွားဖို့ရှိနေပါတယ်။ကျွန်တော်တုဒ္ဒချန္နာပါ။